ခုလိုမျိုးသူ့ရဲ့နောက်ဆုံးခီးလန်းကိုကျမခုလိုမျိုးလေးနိုင်တဲ့ဘက်ကနေပြောလုပ်ပြရတဲ့အတွက်လည်းကျမဝမ်းသာကတော့တကယ်လည်းရင်းနေတယ်အခုမောင်နှမတွေပေါ့နော်ဟိုတုန်းကမောင်နှမတို့ကိုနေခဲ့ကြတယ်ခင်းတယ်ပွဲတိုင်းလည်းတွေ့နေတဲ့လူတွေဆိုတော့အရန်ဝမ်းနေပြီးစိတ်မကောင်းတဲ့ခံစားချက်တွေပေါ့နော်အဲ့ဒါကြောင့်မို့လဲလာဖို့ဖြစ်တာအဓိကတော့သူ့အတွက်လည်းဆူတောင်းပေးခြင်းနဲ့သူ့မိအန်တီအတွက်လည်းဆူတောင်းပေးခြင်းနဲ့အန်တီကျမပါစီပြီးတဲ့အခါကျတော့သူသူ့ရဲ့ခံစားနေရတဲ့ဟာတွေကိုနော်ဟိုအမြဲတမ်းမခံစားရပါဘူးဆိုတော့သူ့အတွက်တမီးကိုအရန်ချက်တော်လေးအမြဲတမ်းခံစားနေမှလည်းဆိုရင်အဲ့ဒီအန်ဒီကျမပါစီအန်ဒီအေးစီစီရယ်စိတ်ကိုဖြတ်တန်းနိုင်ပါစီဆိုတောင်းပေးတယ်အခုဟိုမက်ကေကြတော့ဂီမိုးမီကြတော့သူအခုကွာလန်ဝိုင်းပေါ့နော်ကောင်းရပုံဘဝအမြန်ဆုံးရောက်ရှိပါစီနောက်ပြီးတော့ तू လာမဲ့ဘဝတွေမှာ तू လူတယောက်ဖြစ်မယ်ဆိုရင် तू ဒီအနုပညာအလုပ်ကိုဝါသနာပါတယ်ဆိုဒီလိုအခြေမျိုးမှာပြိတ္တတိပြီးတော့လူစိတ်ဝင်စားခြင်းခံရတယ်လူမျိုးမဟုတ်ပန်းနဲ့ तू အနုပညာတွေစလုပ်ရရပြိတ္တရဲ့စိတ်ဝင်စားခြင်းခံရပြီးတော့ပြိတ္တချစ်တဲ့အတုပညာရှင်အနုပညာသမားတယောက်ဖြစ်ပါစီလို့ကျွန်တော်လည်းဆုတောင်းပေးပါကျမနာမည်ကတော့ဒေါ်ငိမ့်ပါတရားလွတ်တော်ရှေ့နေပါကျမမက်ကေနဲ့ရင်းနှီးလာတာမက်ကေရှေ့နေဘဝကလေးရပါတော့မက်ကေပေါ့နော်မိုင်းမက်ကေဒီယောဂခံစားနေရတယ်ဆိုတာလေအစောကြီးကတိတယ်အစောကြီးကတိတယ်ဒါပေမဲ့ तू ဒီလိုပဲကီမိုတွေသွင်းပြီးတော့နေတယ်ဆိုတာပေါ့တိတယ်တိနေရောဩမက်ကေကစိတ်တခိုင်ပါတဲ့ तू သူ့ကိုကြည့်လိုက်လို့ရှင်ယောဂတဲ့တယောက်လိုမပေါ်ဘူးပေါ့နော်တစ်ဖက်လိုတော့သူ့ရဲ့အပျော်တွေကူးဆက်တယ်ပေါ့နော်အဲ့လိုလူတယောက်ဆိုတော့ဒီလောက်ထိမြန်မြန်သွားလိမ့်မယ်တော့ကျမကတော့မထင်ဘူးပေါ့ကျမနဲ့နောက်ဆုံးတွေ့ခဲ့ရတာဆိုလို့ရှိရင်ဒီ17လပိုင်းတော့ကျမနဲ့နောက်ဆုံးတွေ့ခဲ့ရတာအဲ့ကိုနိုတခန်းကိုအတူသွားကြည့်နေမက်ကင်နဲ့တခါလဲထမင်းစားပြီးတော့လမ်းခွဲလိုက်တာပေါ့နော်အဲ့ဒါနောက်ဆုံးပဲဖြစ်သွားတယ်သူနဲ့တွေ့လိုက်တာအဲ့ဒါနောက်ဆုံးပဲဒီကြားထဲမှာတော့သူ့ကိုကျမ Viber ကနေပြီးတော့ Messenger ကနေအိမ်နေပို့တယ်ဒါမဲ့ तू ဝင်မကြည့်တော့ဩငါ့အမနေမကောင်းလားမသိဘူးကီမိုသွင်းနေပြီနဲ့တူတယ်လို့ဘာလို့ဆို तू ကျမနဲ့နောက်ဆုံးတွေ့တော့ तू ပြောသွားတယ်လေငိမ့်လေးတဲ့မကီမိုသွင်းရတော့မယ်တဲ့ပြောကီမိုသွင်းရင်တော်တော်ခံရတယ်ဆိုတော့ကိုကအခုဒီမှာအိမ်နေပြတဲ့ခါမှာ तू ဝင်မကြည့်တော့ဩ तू ဟိုဘာဖြစ်နေလို့ပဲနေမကောင်းလို့ပဲကိုထင်တာနောက်တော့မှ तू ဆုံးနေည9နာရီခွဲလောက်ကျမစီကျမဆရာဖုန်းဆက်တော့မှ तू ဆုံးပြီဆိုတာသိလားဒါမဲ့ဒီလောက်မြန်မြန်သွားလိုက်မယ်လို့မထင်ထားတာပေါ့နော်ဘာလို့ဆို तू စိတ်ထဲမှာတဲ့ तू ဆိုတော့ဒီတစ်ခေါက်လေဒီတောင်ကိုကြောနိုင်မယ်လို့ကျမကထင်ထားတာအရန်အံ့ဩသွားတယ်နေလို့ရမယ်လို့ထင်ထားတဲ့အမတယောက်စိတ်ထမကြောတဲ့အမတယောက်ဘယ်လိုဖြစ်လို့အဲ့လောက်ထိဖြစ်သွားရလဲဘယ်လိုဖြစ်လို့အသက်ပါသွားရတာလဲဆိုတော့အဲ့လိုမျိုးလဲအံ့ဩတယ်လို့နောက်တစ်ခါသူ့မိဘတွေအတွက်လဲကျမထပ်တူကိုချင်းစာမေးပါဆိုတော့သူ့မိဘတွေကိုသူ့အားကိုးနေတယ်နော် तू ကမိဘတွေအပေါ်မှာရောသူ့ရဲ့မောင်လေးတွေအပေါ်မှာရောနောက်ပြမိတ်ဆွေတွေ तू နဲ့တွေ့တဲ့မိတ်ဆွေတာအရန်တောင်းဝင်ခြင်းနဲ့အမစိတ်သဘောထားဖြူစင်မြင့်မြတ်တဲ့အမမကေရဆိုတော့ဒီလိုလူမျိုးဆုံးရှုံးသွားတော့မဖြစ်တင်သေးဘူးပေါ့နော်စောသေးတယ်လို့တော့ထင်သေးတယ်ကျမအခုလိုမျိုးသူ့ရဲ့နောက်ဆုံးခီးလန်းကိုကျမအခုလိုမျိုးလေးနိုင်တဲ့ဘက်ကနေပြီးတော့လုပ်ပြရတဲ့အတွက်လည်းကျမဝမ်းသာ
จมาคุณสุลเชนที่มันได้ไปจมายองยิ่งสีเลยทำให้เสียวคุณแบมีว่าจมาอามาจมาลาลบไปเนาะแล้วคุณอยู่ไปได้เสียวเลยเจสุดเดมาถ้าพี่ไม่เกี่ยวด้านเราส่งขี้เลยนายตั้งเงินเลยพี่เนี่ยตัวนั้นจะนอนในอาทิตย์ยกเช่นวิดีโอล็อกอาศัยอะไรเดี๋ยวดูเขียนได้ตั้งเงินเช่นหมอแล้วโอ้ดูมีอยู่ดีจีส่งตัวอ่ะจ้ะจะรอเลี้ยวเลยกูเราอาเต้นตัวแล้วกูตั้งเงินเลยพี่เนี่ยตัวน่าส่งขี้เลี้ยวโอ้มาอะไรจะหันไปเจ้าเราไล่ปุ๊บไปอะไรบ้างตีเลยตัวมีอะไรเปลี่ยวเลยตัวจะมาเจ้าตัวมีอะไรเปลี่ยวเลยไล่บ่มาเลยจะนอนรับเปลี่ยวไปเลยตัวที่ยกอาพี่เนี่ยว่าจะตั้งเงินสามน่าวไปแล้วมีอะไรเปลี่ยวเลยกูเรียนมาแล้วไม่รู้จะก็แต่เราจะยุติยาพิจารณาไม่รู้ที่กูมันเทียนางแกมีได้หรอแต่เราเส้นไม่กางพิมีได้อันนี้เป็นยาสูตรแต่เราอยู่ตัวได้ตั้งยังเดียวเลยยุติยาจิกุลพิวาแต่เราเลยจังเส้นไม่กางพิมีได้หรอลูกตาจูซาร์เลยแต่เอาดูยันที่อันนี้เป็นยาบ่ยันอยู่ตัวได้แต่เช่นสุราสาวตุกมีอะไรลูกอยู่ตัวปีรออะไรไม่รู้ติ้งสองเนี่ยติ้งสองเดียวปนเนาะแต่เช่นสุราแต่เช้าอะไรไม่ว่าบ้าดีนุบิญานะเป็นแต่เอาหูเลยอาต้องคนใส่จูดาเลยตั้งเงี้ยเจมอนะฮะตั้งเงี้ยจริงก็ยังมวยยังบ่มบ้าตัวยาวบางสิหรือจะน้องสุดท้องปีบ้านฮะโยกอะไรเนาะพี่เรามีวันเนี่ยวันจันทร์เนาะแต่มีเนาะโยกอะไรพี่เรามีวันเนี่ยวันเสาร์เนาะแต่มีเด็กเจนเนี่ยมาเช่นเนี่ยแต่ถ้าชีดีนี่ในมาซีถ้าชีดีนี่ในมาซีเนาะแต่มีที่มีวันเนี่ยวันจันทร์เนาะแต่มีแต่ดูตัวอะไรบ้างมีวันเนี่ยวันจันทร์เนาะแต่ดูตัวอะไร